1989ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်52ပြည်အောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နှင့်ဦးဆောင်ခေါ်ဇီဝကပါ3ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြူတရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူတီကျော်မှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဥကြီးများအဖွဲ့ဝင်များအပြင်ဘုံမူကြီးလက်မောင်နှင့်ဦးစိုးလိုင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နှင့်ဦးဆောင်ခေါ်ဇီဝကပါတုံးပြည်မှုဆိုင်ရာဥပဒေပုံမှ122ပြည်ထောင်စုမြန်မာနိုင်ငံအားတစ္ဆာဖောက်ဖျက်နေသောမြေရောက်အဖြတ်အသမားများ၏လုံဆောင်ချက်ကိုအထောက်အကူပြုခြင်းသည်ကောင်းကျန်းသူများနှင့်တာမန်ဆက်နွယ်ခြင်းမျိုးမဟုတ်ဘဲနိုင်ငံတော်တစ္ဆာဖောက်ပြတ်မှုကိုကျူးလွန်သည်ဟုဆိုနိုင်ခြင်းဆုံးဖြတ်ချက်ပြည်မှုဆိုင်ရာဥပဒေပုံမှ122တွင်ပြဋ္ဌာန်းသည်မှာမည်သူမဆိုပြည်အောင်စုနိုင်ငံအတွင်းတွင်နိုင်ငံတော်တစ္ဆာဖောက်ပြတ်ပုံကမှုကြီးကိုကျူးလွန်လင်သေတံဖြစ်စေတသက်တကြုံပို့တံဖြစ်စေချမှတ်ခြင်းခံရမည်ဟုဆိုထား၍နိုင်ငံတော်တစ္ဆာဖောက်ပြတ်ပုံကံရာတွင်ပြည်ပသို့ထွက်သွားရန်မလိုနိုင်ငံအတွင်းနေထိုင်ပြီးပုံကံမှုကိုကျူးလွန်လင်လေအထက်ဖော်ပြပါပြမှုကိုကျူးလွန်ရာရောက်လေသည်ယခုအမှုတွင်ဖော်ပြခဲ့သည့်အတိုင်းရှောက်ထားခံရသူဦးဆောင်ခေါ်ဇီဝကနှင့်မောင်ဆန်းညွန့်ခေါ်မောင်လာမင်းတို့သည်ဦးဆောင်ထံမှသိမ်းဆည်းရမိသောကျိုးမဲ့ကျင်းနှံဆက်သွယ်ရေးဆက်နှင့်စကားဝတ်များသုံးကပြည်ပြည့်အဖွဲ့နှင့်တိုင်းရိုင်းဆက်သွယ်မှုရှိသည်မှာအထူးပေါ်လွင်သည်ပို့တော်တည်င်းများမှလည်းတမတော်ဤအင်အားကိုပေါ်ပြထား၍ပြည်တော်စုနိုင်ငံအားတစ္ဆာပေါက်ပြက်နေသောမြေအောက်အဖြတ်သမားများကိုမြေပေါ်မှနေ၍တည်င်းပို့ခြင်းသည်မြေအောက်အဖြတ်သမားများ၏လုံဆောင်ချက်ကိုတစ်ဖက်တစ်လမ်းမှအထောက်အကူပြုသည်မှာအထူးပေါ်လွင်၍ရှောက်ထားခံရသူဦးဆောင်အောင်ခေါ်ဇီဝကနှင့်မောင်ဆန်းညွန့်ခေါ်မောင်လာမင်းတို့၏ပြုမှုဆောင်ရွက်ခြင်းများမှလည်းတမန်တောင်းကျမ်းသူနှင့်ဆက်သွယ်သည့်သဘောမျိုးမယူဆနိုင်သည့်အပြင်နိုင်ငံတော်တစ္ဆာဖောက်ပြက်နေသူနှင့်တိုက်ရိုက်ဆက်သွယ်၍ပုံကံမှုကြီးကိုကျူးလွန်သည်ဟုယူဆသည်ရှောက်ထားသူအတွက်ဥစိန်ထွန်းဥပဒေဝန်ထမ်းအဆင့်တင်ရှောက်ထားခံရသူများအတွက်ဥညွတ်တင်ဥခင်မောင်အေးဥပညွန်ဗဟုတရားရုံးရှိနေများရှောက်ထားခံရသူအမတ်တင်ဆရာဝန်ဥဆောင်ခေါ်ဇီဝကမှာမြမတက်မတော်မှာဗိုလ်မှူးအဆင့်ဖြင့်အငိမ့်စားယူခဲ့ပြီးနောက်တင်ကန်းကျွန်း4000ကံလန်းအမှတ်60နိုင်ကိုပိုင်စေကံဖွင့်လှစ်ထားသူဖြစ်သည်ဆိုင်ရေးဆရာရန်ကုန်ဘဆွေသည်ထိုင်းနိုင်ငံသို့သွားရောက်၍ပြည်အောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ကိုပုံကံရန်အတွက်ဖွဲ့စည်းထားသောပြည်ပြည့်အဖွဲ့တွင်ဝင်ရောက်သွားခဲ့သည်ဟုအဆိုရှိသည်ရန်ကုန်ဘဆွေကထိုင်းနိုင်ငံသို့မသွားမီတွင်ရင်းမှပြည်ပြည့်အဖွဲ့သို့ဝင်မည်အကြောင်းနှင့်ထွက်သွားပြီးနောက်ရင်းဤအပေါင်းအပါလူများကလာရောက်ဆက်သွယ်အကူအညီတောင်းမှကပေးရန်အတွက်ဦးဆောင်အောင်အားမှာကြားထားချက်အရာဦးဆောင်အောင်ကရှောက်ထားခံရသူအမတ်နှင့်စမ်းညွန့်ခေါ်မောင်လာမင်းနှင့်ဆက်သွယ်ကအဖြတ်လုပ်ငန်းများပြုလုပ်ခဲ့သည်ဟုတော်၎င်းရှောက်ထားခံရသူအမတ်သုံးဦးမြကျော်ထွန်းကလည်းပြည်ပြင်းရန်ကုန်ဘဆွေနှင့်မြောင်းမြဘဆွေတို့စေခိုင်းချက်အရာအဖြတ်လုပ်ငန်းများလုပ်ခဲ့သည်ဟုတော်၎င်းဆွဆွဲကအဆိုပါဦးဆောင်မောင်ဆန်းညွန့်နှင့်ဦးမြကျော်ထွန်းတို့ကိုပြည်မှုဆိုင်ရာဥပဒေပုံမှ122အရတော်၎င်းထိုင်းနိုင်ငံရောက်နေသောရန်ကုန်ဘဆွေအားထွက်ပြေးတရားခံအဖြစ်နှင့်ပြည်မှုဆိုင်ရာဥပဒေပုံမှ122နှင့်ပြည်မှုဆိုင်ရာကျင့်တော်ဥပဒေပုံမှ912အရတော်၎င်းကြောက်တရားမျိုးနှင့်တရားရုံးပြည်မှုဆိုင်ရာမူလမှုအမှန်1932မြန်ဆောင်83တွင်တရားစွဲဆိုကြားနာဆက်စည်သည်တရားလိုပြတတ်သိများဆက်စည်ပြီးနောက်ဦးဆောင်အောင်မောင်ဆန်းညွန့်နှင့်ဦးမြကျော်ထွန်းတို့အားပြည်မှုဆိုင်ရာဥပဒေပုံမှ122အရာမူလရုံးကစွဲချက်တင်ရာအပြစ်မရှိဟုညင်းဆိုကြသည်တရားခံပြတတ်သိများဆက်စည်ပြီး၍စီရင်ချက်ချရန်ချိန်ဆသည့်နေ့ရက်ရောက်သည့်အခါတွင်မူလရုံးကဦးဆောင်အောင်နှင့်မောင်ဆန်းညွန့်တို့အပေါ်တွင်မတရားအသေးများအဥပဒေပုံမှာ18အရာပြောင်းလဲဆွဲချက်တင်ရာရင်းတို့ကအပြည့်ရှိသည်ဟုဝန်ခံကြသည်တို့အတွက်ဦးဆောင်အောင်နှင့်မောင်ဆန်းညွန့်တို့ကိုမတရားအသေးများအဥပဒေပုံမှာ18အရာ
ထောင်နဲ့သုံးနှစ်စီကြာခံစီရန်အပြစ်ပေး၍ဦးမြကျော်ထွန်းကိုမူတရားသိလွတ်ခဲ့သည်ထွက်ပြေးတရားခံရန်ကုန်ဘားဆွေဘော်၌လည်းပြည်မှုဆိုင်ရာဥပဒေပုံမှာတရား၂၂ရာဦးစွာမှုပေါ်လွင်ကြောင်းဆုံးဖြတ်ခဲ့သည်အဆိုပါအောင်ရုံးအမှုတွဲကိုဤယုံကပြည်မှုဆိုင်ရာကျေးတော်ဥပဒေပုံမှာ၄၃၅တရားခေါ်ယူဆန်းစစ်ပြီးနောက်ပြည်မှုဆိုင်ရာပြင်ဆင်မှုကကြီးဖွင့်လှစ်ကြနာခဲ့ခြင်းဖြစ်
တခဲရှိခဲအေရိယာကောင်းကင်ကျိုးတစုံတတိကံအမှတ်94မှ930အထိဖြစ်သောဆောင်ရွက်စာတမ်းများအမှတ်92ဖြစ်သောစပယ်တို့ခေဒုတိယပိုင်းဆောင်အမှတ်93ဖြစ်သောဒါရီဆောင်အမှတ်ပါဆောင်ဖြစ်သောကျော်မော်စကဝတ်မိထူစာချုပ်စသည်များတင်စီရမိကြောင်းမှာပိုကြီးမောင်မောင်တွင်လိုပြလင်းဤထွက်ချက်အရာပေါ်လွင်သည်ထိုပစ္စည်းများရှာဖွေရန်သွားစဉ်ကဥဆောင်ကိုတွေ့လင်တွေ့ခြင်းရှောက်ထားခံရသူအမှတ်နှင့်မောင်ဆန်းညွန်အပ်ထားသောကျိုးမဲ့ကျေးနံဆက်သွယ်ရေးဆက်ကိုဘယ်မှာထားသည်ဟုပိုကြီးမောင်မောင်တွင်လိုပြလေးကမေးရ၌ဥဆောင်ကခိတများတွေ့ဝေသွားပြီးမှဆက်ရှိကြောင်းဝန်ခံ၍ထုတ်ပေးကြောင်းမှလည်းပိုကြီးမောင်မောင်တွင်လိုပြလေးနှင့်ရှာဖွေရပါလူကြီးဦးထွန်းတောင်းတို့ထွက်ချက်၌ပါရှိပြီးရင်းဆက်မှာမူလကပုံမူအောင်၏ဆက်ဖြစ်၍ပုံမူအောင်ထံမှတဆင်ဘိုးတော်လာမြင့်ကပြင်ပေးရန်ဟု၍ဦးမောင်မောင်ကရစ်ချက်လိုပြားဆက်နှင့်ထံယူလာ၍ဦးမောင်မောင်ကစမ်းသပ်ကြည့်ရာဆက်မှာအကောင်းဖြစ်နေသဖြင့်ပြန်ယူရန်ဘိုးတော်လာမြင့်ဟာမှားနိုင်ရမှာဘိုးတော်လာမြင့်ကထွက်ပြေးတိမ်းရှောင်သွားကြောင်းနောက်မှရှောက်ထားခံရသူအမှတ်နှင့်မောင်ဆန်းညွန့်ကထိုဆက်ကိုဦးမမောင်ထံမှလာယူသွားကြောင်းစသည်ဖြင့်ဦးမမောင်လိုပြားစနစ်ကထွက်ဆိုထားသည်ဘုံမူအောင်နှင့်ဆက်သွယ်ရန်အတွက်ဘုံမူအောင်ထံမှကျိုးမဲ့ကျင်းနံဆက်သွယ်ရေးဆက်တလုံးရရှိထားသည်ဟုဦးဆောင်ကပြောပြကတတိကံကျိုးမဲ့ကျင်းနံဆက်သွယ်ရေးဆက်ဟုထင်ရသောဆက်တလုံးထုတ်ပြပြီးလေအကူအညီတောင်းပူးသည်ဟုဦးကျော်သားလိုပြားစက်သုံးကထွက်ဆိုသည်1982ခုနှစ်အောက်တိုဘာလခန့်ကဦးဆောင်သည်ရန်ကုန်မြို့138လမ်းရှိအိမ်တိန်အောက်ထက်တွင်ရှောက်ထားခံရသူအမတ်နှင့်မောင်ဆန်းညွန့်နှင့်စကားပြောဆိုပြီးလေမောင်ဆန်းညွန့်ထံမှဂျုံအိမ်နှင့်ထည့်ထားသောရှင်းလက်မှပတ်လည်ခန့်ရှိပစ္စည်းတစ်ခုကိုယူလာခဲ့သည်ကိုမြင်တွေ့ရကြောင်းဖြင့်ဦးဆောင်နှင့်တမီးရောက်ပါတဝမ်းကွဲတော်ဆက်သူဦးလာမြင့်လိုပြားစချောက်ကထွက်ဆိုထားသည်ဤသို့သောတတိကံချက်များကြောင့်ဦးဆောင်သည်တတိကံကျိုးမဲ့ကျင်းနံဆက်သွယ်ရေးဆက်ကိုပြည်ပြင်းများနှင့်ဆက်သွယ်နိုင်ရန်အတွက်မောင်ဆန်းညွန့်ထံမှရယူထားခြင်းဖြစ်သည်ဟုယူဆပေသည်ဦးဆောင်ထံမှရရှိသောကျိုးမဲ့ကျင်းနံဆက်သွယ်ရေးဆက်သည်မိုင်းနေရာပတ်လည်အတွင်းဆက်သွယ်ခြင်းပြုလုပ်နိုင်သည်ဟုထိုဆက်ကိုစမ်းသပ်ကြည့်ရှုသူဗိုလ်ကြီးသိန်းထွန်းလူပြဆက်တစ်ကထွက်ဆိုသည်ထို့ပြင်ဦးဆောင်ထံမှသိသိရမိသောတတိကံအမှတ်94နှင့်95တို့ကိုမောင်ဆန်းညွန့်ထံမှသိသိရမိသောတတိကံအမှတ်စလိန်တေဖြစ်သည့်ကျော်မော်စကဝတ်စာချုပ်နှင့်တိုက်ဆိုင်၍စကဝတ်ကိုအပြေဖော်ကြည့်သည့်အခါတွင်ပြည်ပြင်းအဖွဲ့နှင့်လှုပ်ဝက်စော်ဆက်သည်ကပြည်တွင်းသတင်းကိုပြည်ပြင်းများထံပို့ကြောင်းပေါ်ပေါက်ပုံကိုဘိုးစော်မင်းလိုပြနှင့်ကထွက်ဆိုထားသည်ဦးဆောင်ထံမှသိသိရမိသည့်တတိကံအမှတ်59တွင်ပါရှိသောမြမသင်္ကေတကဏ္ဍဖြင့်ရေးသားထားသည့်ကဏ္ဍဝတ်များကိုရှင်းထံမှပင်သိသိရမိသောစပယ်ရိုခေဒုတိယတွဲတတိကံအမှတ်59ဖြင့်တိုက်ဆိုင်ကစကဝတ်များပေါ်ထွက်ရ၌လဲပြည်တွင်းမှလှုပ်ဝက်သတင်းများနှင့်တမတော်၏အခြေအနေများကိုပြည်ပြင်းများထံပေးပို့သည့်စကဝတ်များဖြစ်ပေါ်နေပုံမှလဲဘိုးစော်မင်းလိုပြနှင့်ဤထွက်ချက်တွင်ပါရှိသည်တတိကံအမှတ်စလိန်တက်ကိုမောင်ဆန်းညွန့်ကရင်းဝှက်ထားရာနေရာမှထုတ်ပေး၍တတိကံအမှတ်စလိန်တက်မှာကျော်မော်စကဝတ်မူရင်းဖြစ်သည်ဦးဆောင်၏အိမ်မှသိသိရမိသောတတိကံအမှတ်ပါသောဖြစ်သည်ပြက်ကလေးဤနောင်ကျောတွင်ရေးထားသည့်စကဝတ်မှာကျော်မော်စကဝတ်မိတ္တူဖြစ်ကြောင်းမှလည်းဘိုကြီးမမောင်တွင်လိုပြလေးဤထွက်ချက်၌ပါရှိသည်စကဝတ်များကိုလှုပ်ဝက်အဖြေထုတ်ဖော်ထုတ်နည်းကိုလည်းဦးဆောင်ကပေးသည်ဟုလဲဘိုးစော်မင်းလိုပြနှင့်ကထွက်ဆိုထားသည်အထက်ပါတတိကံချက်များအရာဦးဆောင်သည်ပြည်ပြင်းနှင့်ဆက်သွယ်နေခဲ့သည်မှာရုံမားဖွယ်ရာမရှိခြင်း
မောင်စန်းညွန့်ကိုဖမ်းဆီးမိသည့်နေရာဖြစ်သောကမာရုတ်လဲတန်းရှိပွဲရုံမှာအင်္ဂလိပ်ကျင်းနှန်းစကဝတ်သင်္ကေတပါရှိသည့်ဆာရွက်ကြီးတရွတ်တသက်ခံအမှန်စာလုံး30နှင့်ဆာရွက်သေးတရွတ်တသက်ခံအမှန်စာလုံး17တသက်ခံအမှန်စာလုံး1မှစာလုံး9အထိဖြစ်သောစာချုပ်များသိမ်းဆည်းရမိသည့်အပြင်မောင်စန်းညွန့်ကိုယ်တိုင်ကလည်းတသက်လူကြီးများရှိတွင်ကျော်မော်စကဝတ်မူရင်းဖြစ်သောတသက်ခံအမှန်စာလိန်တစ်ကိုဖွက်ထားရမှထုတ်ပေးခဲ့ကြောင်းတသက်ခံချက်ရှိသည်ဦးဆောင်အောင်ဤအိမ်မှသိသိရမိသောတသက်ခံအမှန်ငါးနှစ်ဖြစ်သည့်စပယ်တို့ခင်ဒုတိယပိုင်းဆောင်နှင့်စံညွန့်ထံမှသိသိရမိသောတသက်ခံအမှန်စာလုံးနှင့်အပုခခွေးမှဆာ၍စာလုံး၃စာလုံး၄တွင်ဖော်ပြထားသောကဏ္ဍများကိုစံညွန့်ပြသည့်စကဝတ်နီးအတိုင်းဘူဇော်မင်းလိုပြနှင့်ကဖော်ထုတ်ကြည့်ရှုရာတွင်မြန်မာနိုင်ငံတော်ရှိစစ်ရင်အားအခြေအနေများအကြောင်းလောဝတ်စွာသတင်းပေးရေးသားထားသည့်ဇဂဝတ်များဖြစ်ကြောင်းပေါ်ပေါက်ခဲ့သည်ဥဆောင်ထံမှသိသိရမိသောအင်္ဂလိပ်ကဏ္ဍများပါသည့်တသက်ခံအမှတ်9455နှင့်စံညွန့်ထံမှသိသိရမိသောကျော်မော်ဇဂဝတ်မူရင်းဖြစ်သည့်တသက်ခံအမှတ်စာလိန်တစ်တူကိုတိုက်ဆိုင်ကဇဂဝတ်အဖြစ်ဖော်ကြည့်ရာတွင်လည်းပြည်ပြေးအဖွဲ့နှင့်လောဝတ်စွာဆက်သွယ်ကပြည်တွင်းသတင်းကိုပြည်ပြင်းများထံပို့ကြောင်းပေါ်ပေါက်ပုံကိုလည်းဘူဇော်မင်းလိုပြနှင့်ကထွက်ဆိုထားသည်ဦးဆောင်အောင်ထံမှသိသိရမိသောတသက်ခံအမှတ်9ခွနတွင်ပါရှိသောမြမသင်္ကေတကဏ္ဍဖွဲ့များကိုရှင်းထံမှပင်သိသိရမိသောစပယ်တို့ခေဒုတိယတွဲတသက်ခံအမှတ်9နှစ်ဖြင့်တိုက်ဆိုင်ကစကဝတ်များကိုဖော်ထုတ်ရ၌ပြည်တွင်းမှလိုဝတ်သတင်းများနှင့်တက်မတော်၏အခြေအနေများကိုပြည်ပြင်းများထံပေးပို့ကြောင်းပေါ်ပေါက်သည့်အပြင်ထို့သို့ပေးပို့သည့်ဇဂဝတ်၌ပင်မောင်စန်းညွန့်နှင့်ဦးဆောင်အောင်တို့ဆွေးနွေးကြသည်ဆိုသောအကြောင်းလည်းပါရှိပုံမှာဘူဇော်မင်းလိုပြနှင့်ဤထွက်ချက်၌တွေ့ရသည်ဇဂဝတ်များဖော်ထုတ်ရ၌အခက်အခဲတွေ့ရသည့်အခါမောင်စန်းညွန့်ကကူညီပြေရှင်းပေးသည်ဟုလည်းဘူဇော်မင်းလိုပြနှင့်ကထွက်ဆိုထားသည်ဤသည်တို့ကိုခြုံကြည့်လျင်မောင်စန်းညွန့်ခေါ်လှမင်းသည်ဦးဆောင်နှင့်ပူပေါင်းကပြည်ပြေးအဖွဲ့နှင့်ဆက်သွယ်ခဲ့သည်မှာပေါ်လွင်နေပေသည်အထက်ပါသုံးသက်ချက်များအရရှောက်ထားခံရသူအမတ်၁ဆရာဝန်ဦးဆောင်ခေါ်စီဝကနှင့်ရှောက်ထားခံရသူအမတ်၂မောင်စန်းညွန့်တို့နှစ်ဦးသည်အတူတကွတိုင်ပင်ပြီးပြည်ပြေးအဖွဲ့ဖြစ်သောရန်ကုန်ဘဆွေနှင့်ဆက်သွယ်မှုများရှိသည်မှာဤအမှုတွင်အထူးပေါ်လွင်ပေသည်ပြည်မှုဆိုင်ရာဥပဒေပုံမှ122တတွင်ပြဋ္ဌာန်းသည်မှာမိသူမဆိုပြည်ထောင်စုနိုင်ငံအတွင်းတွင်နိုင်ငံတော်သစ္စာဖောက်ပြပုံကံမှုကြီးကိုကျူးလွန်လင်တည်တံဖြစ်စေတသက်တကျွန်းပို့တံဖြစ်စေချမှတ်ခြင်းခံရမည်ဟုဆိုထား၍နိုင်ငံတော်သစ္စာဖောက်ပြပုံကံရာတွင်ပြည်ပသို့ထွက်သွားရမလို့နိုင်ငံတွင်းနေထိုင်ပြီးပုံကံမှုကိုကျူးလွန်လင်လေအထက်ဖော်ပြပါပြစ်မှုကိုကျူးလွန်ရာရောက်လေသည်ယခုအမှုတွင်ယခင်ဖော်ပြခဲ့သည့်အတိုင်းရှောက်ထားခံရသူဦးဆောင်ခေါ်စီဝကနှင့်မောင်စန်းညွန့်ကမောင်လာမင်းတို့သည်ဦးဆောင်ထံမှသိသိရမိသောကျိုးမဲ့ကျင်းနှံဆက်သွယ်ရေးဆက်နှင့်စကဝတ်များသုံးကပြည်ပြေးအဖွဲ့နှင့်ဓာတ်ရိုက်ဆက်သွယ်မှုများရှိသည်မှာအထူးပေါ်လွင်သည်ပို့သောတည်များမှလည်းတမတော်ဤအင်အားကိုဖော်ပြထား၍ပြည်အောင်စုနိုင်ငံအားသစ္စာဖောက်ပြက်နေသောမြေအောက်အဖြတ်သမားများကိုမြေပေါ်မှနေ၍တည်ပို့ခြင်းသည်မြေအောက်အဖြစ်သမားများ၏လှုပ်ဆောင်ချက်ကိုတစ်ဖက်တစ်လမ်းမှအထောက်အကူပြုသည်မှာအထူးပေါ်လွင်၍ရှောက်ထားခံရသူဦးဆောင်ခေါ်ဇီဝကနှင့်မောင်စန်းညွန့်ခေါ်မောင်လာမင်းတို့၏ပြုမှုဆောင်ရွက်ခြင်းများမှလည်းတာမန်တောင်းချမ်းသူနှင့်ဆက်သွယ်သည့်သဘောမျိုးမယူဆနိုင်သည့်အပြင်နိုင်ငံတော်သစ္စာဖောက်ပြက်နေသူနှင့်ဓာတ်ရိုက်ဆက်သွယ်၍ပုံကံမှုကြီးကိုကျိုးလွန်သည်ဟုယူဆသည်ထို့ကြောင့်ရှောက်ထားခံရသူတစ်ဦးဆောင်ခေါ်စီဝကနှင့်ရှောက်ထားခံရသူနှင့်မောင်စန်းညွန့်ခေါ်မောင်လာမင်းတို့အပေါ်မူလယုံမှချမှတ်ထားသောအမိန့်ကိုပယ်ဖျက်၍ဦးဆောင်ခေါ်စီဝကနှင့်မောင်စန်းညွန့်ခေါ်မောင်လာမင်းတို့သည်ပြည်မှုဆိုင်ရာဥပဒေပုံမှ122တေအရာအပြည့်ရှိသဖြင့်တသက်တကျုံးကြခံစီရန်အမိန့်ပြင်ဆင်ချမှတ်လိုက်သည်ရှောက်ထားခံရသူအမှတ်3ဦးမြကျော်ထွန်းမှမူလယုံမှပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ258တည်းအရာတရားသည်လွတ်ထားခြင်းဖြစ်သည့်ဤအမှုမှပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ435တည်းအရာ
ခေါ်ယူဆန်းစစ်သောအမှုဖြစ်၍ဤအမှုတွင်ဦးမြကျော်ထွန်းအပေါ်ထိုက်သွင်းစဉ်းစားခြင်းမပြု၍ဦးမြကျော်ထွန်းနှင့်ပတ်သက်၍အမိန့်တစုံတရာချမှတ်ခြင်းမပြု။